ဟုတ်ကဲ့အဘရေ့ချ်2ကိုအဘလိုသုံးပြမယ်ဆိုတော့ဆက်ပြီးလေ့လာကြအောင်ဒါတော့အစိမ်းအောင်ပေါက်စလေးပါခိုးလုံးမပတ်လဲပါဒါတော့ဝါရောင်ပေါက်စလေးပါသုံးပြပါ3 object တစ်ခုလုံးကို select လုပ်ပြီးတော့ group ဖွဲ့သွားပြီ effect ပိုင်းပေါ် only ပါအစိမ်းအောင်ပေါက်စလေးရဲ့အလယ်ကို if by z ဝင်ရိုးကိုရှိပါရနော်တွေ့မိနေမှာပဲရွှေ့ပြီးတော့ effect ပိုင်းပေါ် only ကိုပြန်ပြုလိုက်ပါပြီတူရ race ပါ research over default မူလစတင်တိုင်းပြန်ထားလိုက်တာပါစက်ဝင်ရုံမှာဆက်လက်မှာပါ preview ဖြည့်ကြည့်လိုက်ပါပြီတွေ့မိနေမှာပဲ copy ဆက်ခုတွေ့မိရမှာပါ rotate ရဲ့ x ဝင်ရုံမှာကိန်းနောက်ကစားကြည့်ပါတယ်60 66 minus 10ဟုတ်ပါပြီနော်မိမိလိုရသူကစားနေတာပါminus 7ဆိုတော့ပါပြီတွေ့မြင်တာပါပဲ 3D object များကိုစုပေါင်းပြီးထားတဲ့ပုံစံငယ်လေးတစ်ခုရရှိပါပြီမိမိလုပ်ငန်းဝင်တဲ့ပတ်သက်တဲ့ပုံလေးတွေကို draw ပဲဖန်တီးရယူပါပါတယ်เนาะဆက်ဆိုကြပါပြီ